ရွာလန်းထိပ်မှာအသက်55နှစ်အရွယ်မိန်းမကြီးဒေါ်မြရီကလူတွေစုဝေးရတိုင်းမှာအတင်းပြောနေရင်ဒေါ်မြရီရီပြီးဟိုအိမ်ကသမီးလေးကိုမြင်လားညတိုင်းအပြင်ထွက်နေတာတဲ့အနီးကလူတွေကစိတ်ဝင်စားပြီးနားထောင်နေကြတယ်အစားမစားပဲနေနိုင်တယ်အတင်းမပြောပဲမနေနိုင်ဘူးဒေါ်မြရီရဲ့စကားတွေကြောင့်အဖြစ်မရှိတဲ့ကောင်မလေးသဇင်ကိုရွာသားတွေမျက်နှာလွှဲကြတယ်သဇင်မျက်ရည်ကျပြီးကျမဘာမှမလုပ်ခဲ့ပါဘူးသဇင်ရဲ့စီစထားသူကပါကောလာဟလကိုယုံသွားတယ်ဒီလိုမိန်းကလေးကိုငါမယူနိုင်တော့ဘူးသဇင်လဲကြပြီးငိုယိုနေတယ်ဒေါ်မြရီကတော့နောက်ထပ်အိမ်တအိမ်အကြောင်းထပ်ပြီးအတင်းပြောနေစေဒီရွာမှာငါမသိတာမရှိဘူးတနေ့ဒေါ်မြရီရဲ့တူးတဲသောသားမြို့ကနေပြန်လာတယ်ရွာထဲမှာကောလာဟလတစ်ခုပြတ်နေပြီသူ့သားကအလုတ်ပြုတ်ပြီးအကျွေးတင်နေတယ်တဲ့ဒီသတင်းကမဟုတ်ပေမဲ့လူတိုင်းကယုံကြတယ်ပါဖြစ်သူအလုတ်အင်တာဗျူးတောင်မအောင်တော့ဘူးကျွန်တော်မလုပ်ခဲ့တဲ့အပြစ်အတွက်ဘာလို့အပြစ်ပေးခံရတာလဲသားကအမေကိုကြည့်ပြီးအမေတခြားလူကိုနာကျင်စေတဲ့စကားကတနေ့အမေစီလဲပြန်လာတယ်ဒေါ်မြရီမျက်ရည်ကျသွားတယ်ဒေါ်မြရီသဇင်အိမ်ကိုသွားပြီးဒူးထောက်တောင်းပန်တယ်ငါစကားတခွန်းကနင့်ဘဝကိုဖျက်ဆီးခဲ့တယ်ခွင့်လွတ်ပါသဇင်လည်းမျက်ရည်ကျနေတယ်ဒေါ်မြရီကရွာလင်းမှာလူအားလုံးကိုပြောတယ်မတေချာတဲ့စကားကိုမယုံကြပါနဲ့မပြောကြပါနဲ့အတင်းဆိုတာဓာတ်ထပ်ပိုထပ်တယ်ရွာသားတွေခေါင်းငုံနေကြတယ်ဒေါ်မြရီကအရင်လူစုမှမထိုင်တော့တိတ်တိတ်လေးလမ်းလျှောက်သွားရင်သဇင်ကအပြုံးလေးနဲ့နှုတ်ဆက်လိုက်တယ်စကားတစ်ခုကလူတစ်ယောက်ရဲ့ဘဝကိုကယ်နိုင်တယ်လို့ဖြစ်စီလဲနိုင်တယ်မတေချာတဲ့အတင်းကိုမပြောခင်အကျိုးဆက်ကိုအရင်စဉ်းစားပါဒီဇလန်တို့လေးကိုသဘောကျရင် like and share လေးနဲ့ follow လေးလုပ်ခဲ့ကြပါဦးအခုကြည့်နေတဲ့တယောက်ချင်းစိတ်ဤကျမ်းမာခြင်းကိုယ်ဤချမ်းသာခြင်းများနဲ့ပြည့်စုံနိုင်ကြပါစေ